တို့နောက်တော့ဘာတွေသိကြမလဲဆိုဒီထဲမှာတို့စာတွေထုတ်မယ်ဒါပေမဲ့ခုန level နဲ့ပတ်သက်လို့ပဲဥပမာဒါဆိုရင်natural ground level ရတယ်နော်တနည်းအားဖြင့်0 level ကနေဒါဆိုအမြင့်ဘယ်လောက်ရှိလဲဒီနေရာဆိုအောက်က plane ဘယ်လောက်ရှိလဲ plane ရဲ့အမြင့်2ပေလား2ပေဒါ2ပေပေါ့နော်သူကစာရေးပြရမှာစာရေးပြရမယ်ဥပမာသူပဲ plus ဆို0 level အကုန်တက်နေလို့ပြောနော် plus 2ပေဒါရေးပြရမှာ dash 2ပေ dash 0 level ဟုတ်လားဒါလေးရေးပြရမှာ okay နော်ဒီဘက်ဒီလိုဆို plus စတယ်အဲ့လိုလိုက်ရေးပြရမှာနော်အဲ့ဒါရေးပြရမှာတစ်ခုနောက်တစ်ခုကဘာတွေထပ်ရေးပြရမလဲဆိုတော့ဘာလို့တိုင်းမှာ living ဆို living ပေါ့နော်ဒါတွေထိုးပြရမယ်ဒီဒါစာပြနော်ကိုစာရိုက်ထားလိုက်bedroom စာပြနော်အဲ့တော့သူက text ဆိုလေအောင်တက်ခေါ်လာပြီးတော့နော်အဲ့လိုထိုးပြရမနော်ဟုတ်ပြီဒါအပြင် plane ပဲထင်တာလားဟုတ်တယ်ကဲဒါဆိုရင်ဆောက်ကဒါကုန်ဝိုင်းတာဒါပြီးပဲဒုံးတီးရလားဒီလိုနည်းနည်းအရှိနောက်အရှိဒုံးတီးတော့မဟုတ်ဘူးကျွန်တော်လွယ်ရအောင်ဒါတော့လို့အမိုးအကြောင်းရင်ပြောတော့နော်ဒါလေးဗီဒီယိုလောက်လိုက်အောင်